อาชาลันไม่ดูจำเป็นมาสิกองสีเอียพี่ดีเอ็นพันแอนเป็นมากาชาวสีพี่เดลากาจงดูดูเนี่ยเฉยเลยยาวสีบีนาเนี่ยเฉยเลยก็กรีแลงอาได้ดูพี่กาก็กรีเปิดดูสุดแต่ตัวเรือตรียมีกาสูบาดีแต่ตัวดีเย็นชาวสีบอเรนจำเป็นมาสิกองสีเดพวยเวนเนี่ยเสรีอุคันดีดีไล่บาบีเอียเดียเลเสอุคันบาสีเรือคันแมนเดียวสูทาดีถ้าเป็นก็กรีมาจงดูดูจูบุยเอ็น东西片吃饱个，先阿龙过西片边闹，学着民风你讲嘛。阿夏兰扮演阿片演片的副表话的，阿夏兰工程里阿的大的外传。 奥多巴、雷耶尼瑞、戴博边城那边，江畔尼玛是江西本马，是国内雷耶王杰姆亚边城路上的个路，苏瓦的林伊米加表话的。各个人鸟儿阿夏兰班古边来听从那言，江畔尼玛是江西本马，边城土是现代开拉尼的路，你是杜坦马的西亚的。 黑人边呢也可以办呢，江畔尼玛是江西本马，因阿片店铺上边，土生生拉拉叫，那怕大伯边城拉尼的路都个说话的，前面你们那在哪一瑞马嘞？这里人就是离开高北都帮，俺也帮的那龙拉要接茶给边闹，江畔尼玛是江西，离人就是他们的那边。 本地他们接茶的路，说话的人也没改表话的。阿夏兰那边来听从那言，多那当着阿夏兰官地前一段，江畔密码是江西的牌面，土是新要西拉拉叫，多兰也不忘的牌面呢。那排梯队母带牌面边城的路说话的。 他边工程工人，江畔密码是江西本马，连片本街母嘞是内地户地亚的。 印度尼西亚能源产业文件查那个，你妈能源也转能源那个提单等的门类巴的，是外国、澳大利亚能源的大比罗克拉，这是外国古拉德玛嘎、乌罗巴德玛嘎、阿西亚内印度尼西亚个古斯雷瑞内都，牛大尼牛也苏亚内，你妈大看印亚苏瑞，太阳尼加瓦的，提加嘎拉是外国，特里亚有关的，麦丹的朋友古关被变他的路来苏瓦的，你妈也是内外国，比瑞瓦也能源也的。 马瑞被捕杀，昂山素季把文南安也救到瑞阿龙国边路北边，追送水女皮下部，印度尼西亚南安加嘎达庙嘛，金巴格勒，尼玛也水女外国，杀被捕格勒路，特定伊米迪奥嘎表娃的。 尼玛比伦水女国家，他保住你这队伍被剥开了路，特定伊米嘎表话的。鸟儿阿夏兰公司是新人，可开拉拉叫，台内给俺有路，那怕拿来磨皮，台内俺得可以买的我嘛，但么哈，可能想要的人讲过，东莞被他的路的是亚的，给伊比内怕俺鸟儿阿夏兰公司是新人。 台跟印度沙胖的差少呢，江畔尼玛是江西路，九万路上的路，阿夏兰瑞路下内地，多兰也得配，你是杜坦马的西亚的，台南人家呢，鸟儿阿夏兰马公司西新南昂台，江畔尼玛是江西内不往内的，人家敢配瑞九万里拉西的，台北给俺有的波拉第二的老多些呢，第阿夏兰马，江畔尼玛是江西这对跟新多的内他要马，公司西新多拉贵北美路。 加地亚拉西的，那怕大伯叫卢来说，公司西西木米亚奈诺的，鸟儿阿夏兰的，江畔尼玛是江西一片是名九万里多嘞，江畔尼玛是江西一什么别土是新，大开木米亚十来楼上里拉叫阿夏兰配南也没西的呗。 江畔尼玛是江西原告国一段，德康声音版第二位，声音高看你亚的，如路坦马的西亚的，原告国国，拉米努维马拉马，江巴亚美苏贝美，那唐尼塞阿，你公办奥古拉，沙田巴拉老马，江巴奈雷美路，杜嘎看门表苏塔瓦的，声音高看亚马，埃马路公么西音，贝多阿雷巴鲁达雷美的，杜鲁美美美风沙原马巴拉的呆米瓦的，因为尼塔雷是西班牙的，加上个伊多雷美的，那比埃达。 由于拉布图拉萨的片没人，路潘安麦可能对你产地德康实验高看亚的，有看的五个表娃的，门内转给有欧洲人民潘安克亚瓦布多杰瓦人德康实验沙丁高看你的路，抵达看他妈的西亚的。 德康实验高看亚马，江畔尼玛是大爷呢，桃园一面龙江也有比你的路，潘安有看阿苏瓦的。
စရင်လိုက်လံကောက်ခံရမှာလာဝကအုပ်ချုပ်ရေးမှုရက်ွက်မှုနဲ့လေ့ကျင့်သင်တန်းပေးထားတဲ့ကျောင်းဆရာမများပါဝင်တယ်လို့ဆိုပါတယ်။အကျန်းဖက်စစ်ခေါင်းဆောင်မင်းအောင်နိုင်ကဒီတက်ကောင်စရင်ရွေးကောက်ပွဲလုပ်တာသူ့အတွက်ဘာမှမခတ်ဘူး။သူ့အနေနဲ့ဘသူမှမတင်မြောက်တဲ့သမရရာဒူးတော်ကြီးညာပြီးယူထားသေးတာပဲ။နိုင်ငံတကာကလက်မခံနိုင်တဲ့ရွေးကောက်ပွဲကိုသူ့အနေနဲ့ဖြစ်အောင်ကျင်းပမှာခုအာနာဖီဆန်ရေးလှုပ်ရှားမှုဝန်ထမ်းတဦးကပြောပါတယ်။ကော့ဘင်းကြီးရွာဘဲစုပိုင်းမှာအကျန်းဖက်မြမစစ်ကောင်စီအင်အားနှစ်ဆယ်ကျော်တက်ဆွဲထားတဲ့အကျန်းဖက်မြမစစ်ကောင်စီတပ်စခန်းကိုတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့တာအဲ့ဒီတိုက်ခိုက်မှုအတွင်းအကျန်းဖက်မြမစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်ဒေဆုံးမှုကိုမြေပြင်သတင်းပေးပို့ချက်တွေအရအတည်ပြုနိုင်ခဲ့တယ်လို့မွန်ပြည်တစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ပြောခွင့်ရနိုင်မညာမွန်ကဆိုပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော့ဘင်းကြီးရွာတဲ့တက်ဆွဲထားတဲ့အကျန်းဖက်မြန်မာစစ်ကောင်စီတက်ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်အကျန်းဖက်မြန်မာစစ်ကောင်စီတက်ဖွဲ့ဝင်တဦးသေဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မွန်ပြည်တစ်ပါတီပြောခွင့်ရကပြောပါတယ်အကျန်းဖက်မြန်မာစစ်ကောင်စီတက်ဒရုန်းနဲ့တိုက်ခိုက်ခံရပြီးနောက်ဂျိုင်းမြစ်မှာစခန်းချထားတဲ့စစ်သင်္ဘောကနေလက်နက်ကြီးခုနှစ်လုံးထပ်မနေရန်တမ်းပစ်ခတ်တာတွေလုပ်ဆောင်ခဲ့ပြီးလူထိခိုက်ဒဏ်ရာရတာမရှိဘူးလို့ဒေသခံတွေထံကနေသိရပါတယ်။ကော့ဘင်းကျေးရွာအုပ်စုဖြွာကျေးရွာကိုအကျန်းဖက်မြန်မာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အမျိုးသမီးတဦးဒဏ်ရာရရှိခဲ့ပြီးနေအိမ်တချို့ပျက်စီးခဲ့တယ်လို့သိရပါတယ်။နှစ်ဖက်စစ်ရေးပြန်လည်တင်းမာနေတဲ့မွန်းနယ်ကရင်အဆက်ဂျိုင်းမြစ်ဝန်းဒေသကိုအကျန်းဖက်မြန်မာစစ်ကောင်စီဟာပြီးခဲ့တဲ့ရက်ပိုင်းကစပြီးညအချိန်လက်နက်ကြီးပစ်ခတ်မှုတွေလုပ်ဆောင်နေတာဖြစ်ပါတယ်